เตซีปะไปมั้ยหาเลียปะเนาะดิโลမျိုးแมจิกรินเนี่ยต่ายเสထိုးได้อคาฤมาညီမတို့ကပြန်စားได้อคาจายင်ဖွ่มมี3ခုတက်ပြီးတော့ต่ายเสเนี่ยပြန်စားတကြရယ်ပေါ့เนาะအဲ့လိုမျိုးပြန်စားได้อคามาအတန်းရည်တွေများလာได้อคาจายင်ပေါ့เนาะต่ายเสလူတွေကပြီးသွားได้อคามาต่ายเสလေးပေါ်နေရောမလှောက်ပေါ့เนาะအားจําမလို့ညီမကဒီနေ့မမြင်တိုင်ရှည်အဲ့ဖွင့်မီလေးသုံးခုကိုမမြင်အောင်လို့တိုင်ရှည်လေးရဲ့ဆက်နေကိုဖော်ပြပြပြီးသွားရင်းနဲ့အဲ့လိုမျိုးဆက်တာဘာကွာလဲဆိုတာလေးကိုပါညီမကတခါတည်းပြောပြပြီးသွားမှာဖြစ်ပါတယ်ပုံထဲမှာတော့ဒီဘက်ခန်းအောင်လေးကညီမတို့ဖွင့်မီသုံးခုနဲ့စပြီးတော့ထိုးထားတာလေးပေါ့နော်ဒီဘက်ကပန်းအောင်လေးရောညီမတို့ရေအခုမမြင်အောင်လို့ဘလို့ထိုးရမလဲဆိုတဲ့နည်းလေးနဲ့ပြတာလေးနဲ့ထိုးတာလေးပဲဖြစ်ပါတယ်။အဲဆိုရင်invisible လေးဖြစ်အောင်လို့ဘလို့ထိုးရမလဲဆိုတာကိုညီမတို့ရေကြည့်လိုက်ရအောင်နော်။ပထမဆုံးပေါ့နော် magic ring နဲ့အရင်လောက်လိုက်ပါမယ်။ magic ring နဲ့မှာဖွင့်ပြီးတစ်ချက်ထိုးလိုက်မယ်။ပြီးသားရင်တော့ခွင်းထဲမှာတိုင်တိုတစ်ချက်ထိုးလိုက်မယ်။ပြသပြီဆိုရင်ဖွမီတစ်ချက်ထပ်ထိုးလိုက်ပါမယ်ပြသပြီဆိုရင်တော့တိုင်ရှည်ထိုးပါမယ်တိုင်ရှည်ထိုးလိုက်ပါပြီအဲ့လိုမျိုးပုံစံတိုင်ရှည်ကိုညီမတို့ရေအဆက်နှစ်ခုပေါ့နော်ထိုးပါလိုက်ပါမယ်ဒါရင်ကြိုလေးကိုတင်းတင်းလေးဆွဲလိုက်မယ်ပြသပြီဆိုရင်တော့ညီမတို့ရေရှက်ကော်နဲ့ဆက်ရမယ်ပေါ့နော်ရှက်ကော်နဲ့ဆက်မယ်ဆိုတဲ့နေရာမှာဒီမှာကြည့်ကြည့်မယ်နော်ဒီမှာ1 2 3ဒီ3ခုမြောက်မှာရှက်ကော်လေးနဲ့ဆက်လိုက်ပါမယ်အဲ့ဆိုရင်တော်တော်လေးဖြစ်သွားပါပြီเนาะအဲ့လေကိုနောက်တစ်တန်းထပ်တက်မယ်ရှက်ကော်နဲ့ဆက်ပြီးပြီဆိုတော့ဖွင့်ပြီးတစ်ချက်ထိုးမယ်ရှက်ကော်နဲ့ဆက်လိုက်တဲ့အပေါက်ထဲမှာပဲတိုင်တိုးတစ်ချက်ထိုးလိုက်မယ်ဒါရင်ဖွင့်ပြီးတစ်ချက်ထပ်ထိုးပါမယ်ဒါပြီဆိုရင်တော့အဲ့ဒီတိုင်တိုးထိုးထားတဲ့အပေါက်ထဲမှာပဲတိုင်ရှည်နောက်တစ်ခါထပ်ထိုးပါမယ်ပြသရင်သူ့ရဲ့ဘေးအပေါက်မှာလည်းနှစ်ခါစီထိုးရပါမယ်ခုဒီမှာအဆုံးထိထိုးလာပြီပေါ့နော်တပေါက်ခြံထားခဲ့ရပါမယ်အဲ့တပေါက်ကရှက်ကော်နဲ့ထိုးထားတဲ့အပေါက်ဖြစ်တဲ့အတွက်ကြောင့်မလို့အဲ့တပေါက်မှာတိုင်ရှည်နှစ်ခိုင်ထိုးစရာမလိုပါဘူးနော်အဲ့ဆိုရင်ဒီအနေပြောဆိုက်ရင်လည်းဒီမှာတစ်ပေါက်နှစ်ပေါက်သုံးပေါက်အဲ3ပေါက်မြောက်မှာရှက်ကော်နဲ့ဆက်လိုက်ပါမယ်ရှက်ကော်နဲ့ဆက်လိုက်ပါပြီတော့ရင်ဖွင့်ပြီးတစ်ချက်ထိုးပါမယ်ရှက်ကော်နဲ့ဆက်လိုက်တဲ့အပေါက်ထဲမှာပဲတိုင်တိုးတစ်တိုင်ထိုးပါမယ်တော့ရင်ဖွင့်ပြီးတစ်ချက်ထပ်ထိုးပါမယ်ဒါရင်သူ့ရဲ့ဘေးအပေါက်ထဲမှာတိုင်တိုးနှစ်တိုင်ထိုးပါမယ်ဒါလေးကညီမကွာခြားချက်လေးကိုပြချင်လို့ညီမကအစမ်းထိုးပြတာဖြစ်တယ်ပေါ့နော်အတားမလို့တကယ်ပစ္စည်းထိုးတဲ့အခါကျရင်လည်းဒီလိုပုံစံလေးနဲ့ထိုးကြည့်ပါတကယ်အဆင်ပြေပါတယ်နော်အဲ့ပုံစံတိုင်းလေးပဲထိုးလိုက်မယ်နော်ပြီးသွားရင်ကွာခြားချက်လေးကိုကြည့်ကြမယ်နော်မအစုံတိထိုးလိုက်ပြီဆိုရင်ပြန်ကြည့်မယ်နော်ဒီရှက်ကော်အပကထိုးစရာမလိုဘူးဆိုတော့ရှက်ကော်ကိုကြော်ပြီးတော့ဖွင့်မိဆိုင်မယ်1 2 3အဲ့အပောက်လေးမှာရှက်ကော်လေးနဲ့ဆက်လိုက်ပါမယ်ဟုတ်ပြီအဲ့ဆိုရင်ဖွင့်မီ3ခုတက်ပြီးတော့တိုင်ရှည်ထိုးရမယ်အခုလိုပုံစံမျိုးလေးနဲ့တိုင်ရှည်ထိုးရမယ်ဘာကွာလဲဆိုတာကြည့်လိုက်ရအောင်နော်
คุณสวยเนาะทีมาตาลีอาทีมาเราสอนน่าตูดูทุกท่าจ่าเลยตันตูเนี่ยเปลี่ยนซาเลยตันสีไม่ใช่เรื่องนี้ปะเนาะตาลีอาจ้าอ๋อผู้มีตองคู่แต่ปีอ๋อเปลี่ยนซาได้ไม่ใช่เรื่องนี้ปะตาลีอาผู้มีตองคู่แต่ปีอ๋อเปลี่ยนซาได้ไม่ใช่เรื่องนี้ปะตาลีอาตันตูเนี่ยแต่ปีอ๋อเปลี่ยนซาได้ไม่ใช่เรื่องนี้ไปใช่ปะเนี่ยอ๋อส่วนเองปากกว่าเลี้ยงสัตว์จริงไหมเนาะผู้มีตองคู่เนี่ยแต่ปีอ๋อตัวได้ไม่ใช่เรื่องนี้ค่ะทีนาลีมาทีนาลีมาปะเนาะทีนาลีมาดูลูกมิวตันชีลีอ่ะปอผู้มีลีปะเนาะผู้มีลีแต่ลายแต่ลีอ่ะปอว่าปอนี่อะไรที่เป็นมาส่วนเนาะจีไลน์ปะเนาะผู้มีลีเลยมาปอไม่ตีนทีนั้นแม่ตันชีลีไปเปล่าทัวร์ไปตันลูกไปเชียร์ไปเลยเข้าไปเนาะโอ้เท่าดูไอ้นี่รู้ทุเรศขาบเนาะมาเจอเนี่ยพี่มิสยามเนี่ยชีเดขามิวิมาบเนาะมาเจอเนี่ยสาทุเรศขามิวิมาที่มาเรื่อยๆชักก่อนเนี่ยสับย่อทุเมื่อส่วนตุลมิวแต่แดงบีแต่แดงกาตุลมิวเลยนี่เนี่ยบเนาะตุลมิวนี่เนี่ยเปลี่ยนกูมาที่มาเรื่อยๆคู่พี่อะไรแต่นี่เนี่ยทุเมื่อส่วนเนาะตุลมิวผู้มีเรื่องปนยามิวไม่ชีดอเป็นเนี่ยที่ไทยลีเว่ไต้ชีลีจะได้ตัวนี้อันนี้เว่ชินีโรเมบอนะอ่ะส่วนที่อาลีเนี่ยที่อาลีเนี่ยก็ใช้จะเหลือเอคูตีปิโลทมาเลยตอนที่ชิวเปียตัวจะซูมย้ายทมาเนาะ Subscribe my channel and like my video. See you again in next video.